ိနိုင်ဘူးထိမှန်နိုင်ဘူးအားနဲ့လေဒုသောလည်းပဲကျွန်တော်တို့အနှိမ့်ပြန်နဲ့အနှိမ့်ပြန်ကျွန်တော်တို့ဒီတိုက်ခိုက်ရေးရဟန်းတွေပါဝင်အခြားသောအနှိမ့်ပြန်နဲ့လေနေအဲ့ဒီလေနေရတော့ကျွန်တော်တို့ဒီဆိုးရတဲ့နေထားမှာရှိတယ်အဲ့တော့ဒီအခြေအနေကိုကျွန်တော်တို့ဒါအဓိကတော့တချို့သောအရာတွေကကျွန်တော်လေပိုင်းလို့ရဲ့ကျွမ်းကျင်မှုတွေပဲကျွန်တော်သက်ဆိုင်ပါတယ် Ready 1 2 3 go အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Baseball Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာခုရဲ့ပိုင်းတွင်ပါပေါ့နော်အားလုံးသိတဲ့အတိုင်းပဲငတ်ကင်သတင်းတွေတော်တော်လေးကြားနေရတယ်ပေါ့နော်ဘယ်နှမှာငတ်ကိုပစ်လိုက်ပါဦးပေါ့နော်ဘယ်နှမှာလိန်ကိုပစ်လိုက်ပါဆိုသတင်းတွေကြားနေရတယ်ပေါ့နော်ဒါပေမဲ့ဒီကြက်ပြက်ကြသွားတဲ့ဗီဒီယိုဖိုင်တွေဓာတ်ပုံဖိုင်တွေထွက်မလာသေးဘူးပေါ့နော်အာမကြကင်မှာထွက်လာမယ်လို့ယုံကြည်တယ်အဲ့ဒီအပြင်အခုရပိုင်းတွင်မှာ KNY ရဲ့လက်အောက်ခံအဖွဲ့တွေကပေါ့နော်ဒီလိန်ပစ်ဒုံးကြီးပေါ့နော် F&C ကိုတကယ်မှမမီဆိုရှယ်မီဒီယာမှာတက်ပြီးမှပြတဲ့အခါမှာပေါ့နော်ဒီစကားစဘက်ကတော်တော်လေးကိုကြောက်ရွံ့နေတယ်ဆိုတဲ့အကြောင်းကိုကြော်ဆိုးပြောထားတဲ့ဗီဒီယိုဖိုင်ကိုကျွန်တော်တို့အတူတူတွားပြီးမှ reaction လုပ်ကြည့်လိုက်အောင်နော်ကျွန်တော်အရင်ကခဲ့မှလည်းကျွန်တော်စိတ်ပူပြီးပါတယ်အဲ့တော့ပထမဆုံးတင်တဲ့ပုံကိုဆက်ပြီးတင်ပြပေးချင်ပါတယ်ဒါကတော့ KNU ဘက်ပိုင်ဆိုင်လာတဲ့လင်ပြစ်ပခုံးတဲ့ဒုံးရဲ့ဆွမ်းဆောင်ရေးပါအဲဒီကနေ့မနက်ပိုင်းက KNU လက်အောက်ခံအဖွဲ့တွေပိုင်ဆိုင်တဲ့ဒီလေချောင်းပြစ်ပေါ့ဗျာလင်ပြစ်ပေါ့လင်ပြစ်ပခုံးတဲ့ဒုံးရဲ့ဒီဓာတ်ပုံတွေဝေဝေဆာဆာထွက်ပေါ်လာပါတယ်အဲ့မှာဆိုရင်ကျွန်တော် KNU ရဲ့ဒီ Cobra စစ်ချောင်းပေါ့ Cobra စစ်ချောင်းကခေါင်းဆောင်နှစ်ယောက်ပေါ့ပြည်ဒီခေါင်းဆောင်နှစ်ယောက်ကဒီပခုံးတဲ့ဒုံးကိုပခုံးတန်းဒီဒုံးကိုတင်ပြီးတော့သူတို့အဲ့ဓာတ်ပုံနေဝေဝေဆာဆာနဲ့ဒီဖော်ပြနေတာတွေ့ရပါတယ်။အော်ဒီနေရာမှာကျွန်တော်ဒီလင်ပြစ်ဒုံးရဲ့ဆွမ်းဆောင်ရင်းကိုကျွန်တော်တင်ပြပေးမှာဖြစ်ပါတယ်။လက်ရှိဒီကော့ဘရာစစ်ကြောင်းအဖွဲ့ပိုင်ဆိုင်ထားတဲ့ဒုံးကတော့ကျွန်တော်တို့ဒီဒုံးရဲ့အမျိုးအစားက H&5 လို့သိရပါတယ်။အော်ဒီရဲ့သူ့ရဲ့ဒီဆွမ်းဆောင်ရင်းကသူ့ရဲ့ဒီဒုံးရဲ့အရှည်ပေါ့ဗျာဒုံးရဲ့အရှည်က 1.46 မီတာရှိပါတယ်။အလေးချိန်ကတော့ 10.2 ကီလိုဂရမ်လေးပါတယ်။ဒုံးကြီးရဲ့အချင်းကတော့ကျွန်တော် 82 မီလီမီတာရှိပါတယ်။ဖြည့်ဖူးရဲ့အလေးချိန်က3.5 ကီလိုဂရမ်ရှိပါတယ်။သူရဲ့ဒီစစ်စင်ရေဆောင်းနိုင်တဲ့အကွာအဝေးက800မီတာကနေပြီးတော့ကျွန်တော် 4.4 မီတာအထိကျွန်တော်တို့စစ်စင်ဆောင်းနေပါတယ်။အဲ့တော့အနှိမ့်မြန်တဲ့လေနေတော့ကတော့တော်တော်လေးကိုအနေရရှိတဲ့အနေထားပါပဲ။ဒုံးကြီးကဒီဒုံးကြီးရဲ့ဒီပြန်တက်နိုင်တဲ့အမြင့်က50မီတာကနေပြီးတော့2.5မီတာအထိသူပြန်တက်နိုင်တာဖြစ်ပါတယ်။အဲ့တော့ဒုံးကြီးမှာကျွန်တော်ကြည်မျိုးစား2မျိုးနဲ့ပြစ်ခတ်နိုင်ပါတယ်။တခုတော့ကျွန်တော်တို့ Citrate 2နဲ့ Citrate 2M ဆိုရဲဒီဒုံးကြီးမျိုးစားနှစ်ခုရှိပါတယ်။အဲ့တော့ Citrate 2ကတော့ဒီ Citrate 2ရဲ့ဒီဒုံးကြီးပေါ့ဗျာဒီဒုံးကြီးကိုဒီဒီဇိုင်းဆွဲထားကဆိုဗီယက်ပြည်ထောင်စုက1964ခုနှစ်မှာဒီဇိုင်းဆွဲထားပါတယ်ပြီးရင်ကျွန်တော်1980ပြည့်လွန်နှစ်ကာလတွေမှာထောက်လုပ်တာဖြစ်ပါတယ်1983နဲ့1982နဲ့1983ကာလတွေမှာဒီလက်နက်တစုံပေါ့ဗျာအဲ့တော့ပြစ်တဲ့ပြွန်ရဲ့ကျွန်တော်တို့ဒီဒုံးရဲ့အဲ့တော့အဲ့ဒီရဲ့တန်ဖိုးပေါ့အဲ့ဒီရဲ့တန်ဖိုးကဒေါ်လာ3,200ရှိပါတယ်ဒါကကျွန်တော်1982နဲ့1980ကာလကပေါက်ဈေးပါပြီးရကာမှာဒီမှာကျွန်တော်တို့လက်ရှိဒီပေါက်ဈေးပေါ့ဒီမောင်ကိုဈေးကွက်မှာဆိုတော့ကျွန်တော်လက်ရှိဘယ်လောက်ပေါက်လဲဆိုတော့ကျွန်တော်သိရတာကဒေါ်လာ2,000နဲ့ဒေါ်လာ3,000ဒီပေါက်တယ်လို့သိရပါတယ်အဲ့တော့အဲ့တော့ဗျာကျွန်တော်မြန်မာငွေဒီ $1 ကိုမြန်မာငွေကအားလုံးဒီ3,600ရှိတယ်3,600ရှိတဲ့ကကျွန်တော်ဒေါ်လာ3,000ကို3,600အဲ့တော့ဒေါ်လာအနည်းဆုံးတော့ဒီကောင်ကဒေါ်လာ2,000ကျော်ကနေ3,000ချားမှရှိတယ်ဆိုတော့3,000ကျွန်တော်တို့ဒီ3,800ကျော်ကနေပြီးတော့3,100အထိမှရှိရလို့ခံမှန်းရတာဖြစ်ပါတယ်အဲ့တော့တော်တော်လေးကိုကျွန်တော်တို့ဒီတန်ဖိုးကြည့်ပါတယ်အဲ့တော့ဒီတက်လဲအာဒီတက်လည်းပို့ရေးဒီတံမိုးကြီးနိုင်ပါလေ။ဘာကြောင့်လဲဆိုတော့ဒီလက်နက်တွေကကျွန်တော်တရားမဝင်လမ်းကြောင်းလေးပြီးတော့ဝင်ရောက်ဒါမှောင်ကိုဈေးကွက်ကနေပြီးတော့တဆင့်ဆင့်ဒါဝယ်ရတဲ့အတွက်သူတို့ပို့ပြီးတော့ဒါငွေကြီးပို့ပြီးပေးချေရမယ်နေထားပါမယ်။နောက်တစ်ခုကဒီ Citrate 2ပါ။အဲဒုံးကြီးရဲ့အလေးချိန်ကကျွန်တော် 9.8 ကီလိုဂရမ်ရှိပါတယ်။အရှည်ကတော့ကျွန်တော် 1.4 မီတာ၄ပေနဲ့6လက်မပဲ။အတူအရှည်က၄ပေနဲ့6လက်မရှိပါတယ်။ဒုံးရဲ့အချင်းက82မီလီမီတာရှိပါတယ်။အဲ့တော့ Citrate 2ရဲ့အမြင့်ဆုံးပြတ်ခတ်နိုင်တဲ့အကွာအဝေးကမီတာ3,800အဲ့တော့ပေအားဖြင့်ဆိုရင်12,100အထိပြစ်ခတ်နိုင်တယ်အဲ့တော့သူကမြေပြင်းနဲ့ပြစ်တဲ့အတွက်မြေပြင်းနဲ့ပြီးတော့ကျွန်တော်ဝင်ရုံတိုင်းတာပါမြေပြင်းနဲ့ဝင်ရုံတိုင်းတာပါနောက်တစ်ခုကတော့ကျွန်တော် Citrate 2M သူကတော့ကျွန်တော်မီတာ4,200မီတာ4,200ကတော့ပေပေါင်း13,800မြေပြင်းနဲ့ပြီးတော့ကျွန်တော်တို့အပေါ်ပေါ့ဝင်ရုံပေပေါင်း13,800အထိကျွန်တော်ပြစ်ခတ်နိုင်တာဖြစ်ပါတယ်အဲ့တော့ဒါကတော့ကျွန်တော်တို့ထူးခြားချက်ပါပဲပြီးရင်ကျွန်တော်အမြင့်ဆုံးပြန်သားနိုင်တဲ့အတွက်အမြန်နှုတ်ပေါ့ဗျာအမြန်နှုတ်ကတော့ဒီ Citrate 2ဒုံးကြီးကတစ်စက္ကန့်ကိုပေပေါင်း1,400အဲ့တော့တစ်စက္ကန့်ဆိုရတဲ့ကျွန်တော်ပြေပေါင်း1,400သူတို့သူအဲ့ဒီအမြန်ဆုံးတဲ့သူကသွားနိုင်တာဖြစ်ပါတယ်။နောက်တဲ့ဒီ Citrate 2ရဲ့ဒုံးကြီးကတစ်စက္ကန့်ကိုပြေပေါင်းကျွန်တော် 1,600 ပါ။အဲ့တစ်စက္ကန့်ကို 1,600 ပါ။အဲ့တော့ပို့ပြီးတော့မြန်တာကကျွန်တော် Citrate 2M ကပို့ပြီးတော့ဒီမြန်ပါတယ်။ပြီးရင်ကျွန်တော်ဒီရဲ့ဒီပခုံးတန်း drone ပါကကျွန်တော်ဒီခြေရာခံစနစ်အနီရောက်ရောင်ကြီးအပူလိုင်းရှာဖွေအာယုံခံစနစ်တွေပေါ့ဗျာ။အဲ့ဒီမှာဒီဒုံးမှာတက်ဆင်ပြတာတွေ့ရပါတယ်။ဒါတော့ကျွန်တော်တို့ဒီစစ်ဘက်ဆိုင်ရာ website ဒီမှာဖော်ပြမှုကိုပဲကျွန်တော်ကိုးကားပြီးတော့တင်ပြတာဖြစ်ပါတယ်။နောက်ထပ်ဒီလက်ရှိဒီ KNU အဖွဲ့တွေပိုင်ဆိုင်ရတဲ့
လေချောင်းလင်းပြတဲ့ပေါ့ဗျအနေပြန်တဲ့လင်းတို့ပြတဲ့ဒီ drone ကအဲဒီဒုံးကပေါ့လေဒီဒုံးကကျွန်တော်တို့ဒီတရုတ်နိုင်ငံမှာလည်းဒါဒီ Soviet Union ရဲ့ဒီပုံစံတူပေါ့ပုံစံတူသူတို့မှာလည်းဒီထုတ်လုပ်နေတာရှိပါတယ်အဲ့တော့တရုတ်ရဲ့တရုတ်တပ်မတော်ရဲ့ဒီလက်နက်ဈေးကွက်ကသူတို့ကအဲ့ဒီလက်နက်ကဒီ KI ထံကိုလည်းရောက်တယ်ပြီးရင်ကျွန်တော်တို့အဲ့ဒီလက်နက်နဲ့ဆင့်တူတာပေါ့ဗျအဲ့ဒီပုံစံအတူပါပဲကျွန်တော်တို့ဒီအနည်းငယ်ပဲကျွန်တော်တို့ပြန်ပြီးတော့ဒီသူ့နိုင်ငံနဲ့သူ့အလိုက်ထုတ်လုံးမှုအလိုက်ပေါ့လေသူပုံသဏ္ဍာန်တော့အနည်းငယ်ကွဲပြားတယ်တရုတ်မှာလည်းလက်ရှိထုတ်တယ်တရုတ်ကထုတ်တဲ့လက်နက်တွေကဒီ KI ကိုလည်းရောင်းတယ်ပြီးရင်ကျွန်တော်တို့ဒီ UWSA မှာလည်း UWSA ရဲ့သူစေပြအခမ်းအနားတွေမှာဆိုရင်လည်းပဲထုတ်ပြီးတော့သူတို့ထုတ်ပြလာတာတွေ့ရတယ်အဲ့တော့ဒီလက်နက်တွေကကျွန်တော်တရုတ်ဘက်ကနေလည်းဒီ KNU ဘက်ကမှောက်ကိုဈေးကွက်ကနေဝင်ရောက်လာနိုင်တယ်လို့ပဲထိုင်းနိုင်ငံရဲ့လမ်းကြောင်းမောင်ကိုလက်နက်လမ်းကြောင်းကလည်းဒီ KNU လက်အောက် KNU အဖွဲ့တွေကိုရောင်းနိုင်တယ်အဲ့တော့ဒီ drone ရဲ့ဆွမ်းဆောင်ရတော့ကျွန်တော်တို့အမြင့်ပြန်တဲ့အဲဒီအနိုင်မြန်တဲ့လေရင်ကတော့ပို့ပြီးတော့ဒီဆုံးရတယ်ဒီအမြင့်ပြန်တဲ့ကျတော့တိုက်လေရင်နေပါလေဆိုတော့ဒါတော်တော်လေးကိုသိပြီးတော့ဒါပြစ်ခတ်ထိမှန်နိုင်မှုတော်တော်လေးအားနေတာပေါ့ဗျာထိမှန်နိုင်မှုအားနေတယ်တိုးတော်လည်းပဲကျွန်တော်တို့အနိုင်မြန်တဲ့အနိုင်မြန်ကျတော့ဒီတိုက်ခိုက်ရေးရဟင်းတွေပါဝင်အခြားသောအနိုင်မြန်တဲ့လေရင်အဲ့တော့အဲ့ဒီလေရင်ရတော့ကျွန်တော်တို့ဒီဆုံးရတဲ့နေထားမှာရှိတယ်အဲ့တော့ဒီအခြေအနေကိုကျွန်တော်တို့ဒါအဓိကတော့တချို့သောအရာတွေကကျွန်တော်လေရင်ပိုင်းလောရဲ့ကျွမ်းကျင်မှုတွေပဲကျွန်တော်သက်ဆိုင်ပါတယ်သက်ဆိုင်ပါတယ်ဒါတော့ကျွန်တော်တို့ဒီလက်နက်ရဲ့ဆွမ်းဆောင်ရပါပဲအဲ့တော့ဒီ KNU နယ်မြေမှာဆိုရင်တော့ဗောဒီ KNU လက်နက်ကိုင်အဖွဲ့တွေကတပ်မတော်ရဲ့ဒီတိုက်ခိုက်ရေးရဟန်းတွေတပ်မတော်ရဲ့ဒီ PM Fighter တွေကိုသူတို့ပြစ်ချနိုင်ခဲ့တဲ့တမိုင်းတော့မရှိဘူးအဲ့တော့ဒီကြားထဲမှာပြစ်ချနိုင်ခဲ့တဲ့တမိုင်းတော့လုံးဝမရှိပါဘူးလုံးဝမရှိပါဘူးပြစ်ချနိုင်တာအများဆုံးကကျွန်တော်တို့ဒီ KI ရပဲအများဆုံးပြစ်ချနိုင်တဲ့ data တွေရှိပါတယ်ဒါတော့လက်ရှိဒီတပ်မတော်ရင်ဆိုင်နေရတဲ့တမရောကနေမြရှင်လင်းမှုလုပ်နေတဲ့ဒီ KI ရဲ့ဒီတုတ်ပြန်မှုပြီးရင်ကျွန်တော်တို့ KI ရဲ့တုတ်ပြန်မှုအခြေအနေကိုကျွန်တော်တို့တင်ပြပေးတာဖြစ်ပါတယ်ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะဗီဒီယိုအစဆုံးကြည့်ပြီးတဲ့သူရောက်ဆိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်သတင်းတစ်ပုဒ်နဲ့ပြန်တွေ့ကြမယ်เนาะအားလုံးပဲ God bless you all